Hello, အားလုံးမင်္ဂလာပါ။အခုချိန်ကတော့လိုင်ကလပ်ချန်နယ်ဖြစ်ပါတယ်။ကျွန်တော်ဒီဗီဒီယိုမှာပရော်ဖက်ရှင်နယ်ခရီးတစ်ယောက်ဖြစ်ဖို့အတွက်လိုအပ်တဲ့၄ချက်၅ခုအကြောင်းကိုကျွန်တော်ပြောပြပေးသွားမယ်နော်။ဆိုတော့ဗီဒီယိုအဆုံးထိကြည့်ဖို့လုပ်ပါကြ။ Okay, ပထမအဆုံးကျွန်တော်ဒီအလေးအချက်လေးချောင်းမပြောရင်ပရော်ဖက်ရှင်နယ် creative ဆိုတာဘာလဲကျွန်တော်အနည်းငယ်အချင်းချင်းပြောအောင်နော်။ဆိုတော့ professional ဆိုတော့တည်ရထိုင်မယ်ကျွန်တော်အတက်ပညာတစ်ခုကိုကျွန်တော်တကယ်အမှန်တကယ်တက်ကျွမ်းပြီးတော့အရာဝတ္ထုတွေဖန်တီးတာဒူတွေအတွက်ပိုကောင်းတဲ့အရာတွေဖန်တီးတာပြဿနာတွေဖြေရှင်းတာစသည်အပြင်ဒီလိုလုပ်ပြီးလုပ်တာကိုကျွန်တော် ဒီတရားထက်နဲ့မပြီးဘူးတပတ်လောက်လောက်အောင်မယ်ဆိုရင်ကျွန်တော်တကယ်တပတ်နဲ့ပြီးအောင်လုပ်တာမျိုးဒီနေ့ဘယ်နှနာရီလုပ်မယ်လက်ဖြင့်ဘယ်နှနာရီလုပ်မယ်ဘယ်နေ့နေရောကျွန်တော် ပြီးတော့လောက်တာမျိုးကျွန်တော်လေ့ကျင့်လုပ်ရပေါ့နော်ဒါမှသာကျွန်တော်တို့ရဲ့ workflow တွေပို့ပြီးတော့တိုးတက်လာမယ်ပေါ့နော် အဲ့လိုမျိုးဆိုတော့အဲ့လိုလေ့လာသင်ကြရတာကတော့ trial နေလိုက်ပြီလို့လို့ရတယ်။ပြီးရင် technique တွေ technique အသစ်တွေလေ့လာဖို့လို့ရတယ်။ပြီးရင် tools အသစ်တွေဘာတွေထွက်လာလဲ။ဒီဆိုတော့အဲ့ဒီမှာပါဒူးစီရပို့ပြီးတော့ပါလာတယ်။သူတို့ဘယ်လိုအသုံးမလဲ။ဒါလေးလေ့လာဖို့လို့ရတယ်ပေါ့နော်။လက်မလို့ရတော့အတွက်ကျွန်တော်ကိုလျော်ခဲနဲ့မပြီးဘူးပေါ့။အင်တာနက်ပေါ်မှာကျွန်တော်ဒီ
acha creative ဒီဘောနော်ညသွားပြီးတော့ join မှာ community ကို join ပြီးတော့ကျွန်တော်ဟိုဖွဲ့ဒီဖွဲ့ဖို့လုပ်တာဘောနော်ဆိုတော့အဲ community တိစောက်တာအရေးကြီးတယ်ဗျာ creative မှာမဟုတ်ဘူး developer professional မှာဆိုသူတို့အဲဒီ name ရှိတယ်ဘောနော်ဖွဲ့စီရှိတယ်ဒီ network ရှိတယ်ဆိုတော့ creative network ကိုကျွန်တော်တက်နိုင်တော့ channel ကိုလိုတယ်ဘာမှသာရင်ကျွန်တော်တို့တွေ့ပို့ပြီးတော့လုပ်ငန်းခွင့်လမ်းပို့များလာမယ်ဒီအခါမှာကျွန်တော်မတိသေးတဲ့သတင်းတွေတခြား knowledge တွေကျွန်တော်ရလာမယ်ပြီးလို့ရှိရင်သူတို့ဆီက sharing လုပ်ပေးတယ်သူတို့ idea တွေ business တွေ technique တွေကျွန်တော်တို့ရမယ်ပေါ့နော်ပြီးတော့ကိုကြီးပဲရဖို့တော့လည်းမတွေ့နေပေါ့နော်ကိုကလည်းပြန် sharing လုပ်ပေးဖို့ဒီ network ကို join လာလို့ဖြစ်တဲ့အတွက်ကိုဘက်ကလည်းကိုပါလီပေးနိုင်မယ်ဒီကိုရဲ့ community ပေါ့ဒီ creative community ပိုကောင်းအောင်ပါလီလုပ်နိုင်မယ်ကိုဘလို့ပူနေနိုင်တယ်တောင်းတနေရတယ်ဝင်ပြီးတော့ပူနေပေါ့နော်အဲ့ဆိုရင်ဒါပူကောင်းတဲ့ network လေးရလာမယ်ကိုယ်လည်းဒီပူတိလာမယ်ပေါ့နော်အဲ branding အရဆိုရင်လေကိုဒီ brand တစ်ခုလို့သတ်မှတ်လိုက်မယ်ဆိုရင်ကို brand ကိုလူတွေပူတိရတယ်ကိုကဘာလုပ်နေလဲကိုကဘာသူနေလဲအဲ့ဆိုတော့ကျွန်တော် freelancer ရယ်ဆိုရင်လည်း freelancer တွေပူရလာမယ်ဘလို့မဟုတ်ဘဲနဲ့ဒီအဲဝင်ဝင်ထမ်းနေဒါကစားလို့ဆိုရင်လေပူကောင်းတဲ့ job opportunity ရလာမှာပေါ့နော်စာဆိုတော့ဒီ number 4 ၄ချင်းနေနေဆိုရင်တော့ဒါကြာ creative person နဲ့ network လုပ်ပါ community ကို expand လုပ်ပါပေါ့နော်ဆိုတော့ number 5နောက်ဆုံးအလေးအချင်းရတော့ကျွန်တော်ဒီကိုယ့်ရဲ့လက်ရပူကောင်းအောင်ထိန်းသိမ်းထားပါဒါကတော့ကျွန်တော်ဟိုတနေ့တစ်နေ့တစ်နေ့ပူကောင်းအောင်လုပ်နေဖို့လုပ်ရလို့ပြောစင်တာဆိုတော့ဒီ number 5ဒီအလေးအချင်းဒီအရေးကြီးရနော်ဟိုကဘာပဲလုပ်လို့ကျွန်တော်တို့အကောင့်တော့လုပ်မယ်ဆိုရင်စိတ်ဝေးထားဖို့လိုတယ်ဖြစ်တဲ့တောင်မင်းဆိုပူတော့လို့ဒီကိုကတခါလေးကျမှပင်ပန်းနေတယ်အဲစိတ်ထဲမှာမကြည်ဘူးဘယ်လိုမျိုးမပျော်နေဘူးဆိုရင် creative လုပ်တာအဆင်မပြေဘူးအဲ့လိုအခါမျိုးမှာတော့ကျွန်တော်လုပ်တဲ့အလုပ်အကောင်းဆုံးလုပ်နိုင်ရမယ်အဲ့ဒါတကယ် professional ရဲ့လေ့ကျင့်ဆိုတော့ကိုကလုပ်ပြီးဆိုရင်ဘယ်မှာ attention to detail ပေါ့နော်တေးစိတ်လေးတွေအစယူဆိုင်ပြီးတော့လုပ်ရမယ်ပြီးကိုလုပ်တဲ့အလုပ်ကတကယ်အချောတက်ဖြစ်ပြီးလားဘယ်မှာ polish ဖြစ်ပြီးတော့ marking ပြီးလားအဲ့လိုမျိုးကျွန်တော်တို့ဖြစ်တဲ့အထိယူဆိုင်နဲ့ကြည့်ပြီးလုပ်ရမယ်ပြီးတော့ကိုလုပ်သူမြတ်အလုပ်တိုင်းကကိုယ့်ရဲ့လက်ကထွက်တာဖြစ်နေတယ်ကိုတောင်းမှယူရမှာဖြစ်တဲ့အဲ့ဒါကြောင့်အကောင်းဆုံးလုပ်နိုင်ရမယ်ဆိုတော့ဒီလုပ်တဲ့ design နဲ့လက်ကန်လုပ်တဲ့ design ဆိုပြီးလက်ကန်လုပ်တဲ့ design ကိုပူကောင်းရမယ်အများကြီးပူကောင်းသွားဖို့မလိုဘူးလွယ်တယ်မလွယ်ဘူးပေါ့နော်နောက်ဆိုတော့ကျွန်တော်တက်ရက်ပဲချားသေးတာဒါပေမဲ့မနေ့ရက်ထက်တော့ကျွန်တော်နည်းနည်းပူကောင်းနေရတယ်တနည်းဟုတ်ဗျာ 0.01% ပဲပူကောင်းအောင်လုပ်တနည်းဆိုရင်ဒါအဲကျွန်တော်တော်ရင်တနည်းပြောက်လိုက်ပါတော့365နဲ့ပြောက်ပါဆိုရင်အဲတနည်းကို 3.05% ပူကောင်းလာတဲ့လူတယောက်ဖြစ်လာမယ်ဒါဆိုတော့ဒါမနည်းဘူး 3% ဆိုရင်တနည်းပဲရှိပြီဟုတ်တယ်နော်ဆယ်နဲ့ဆိုရင်အဲ 36% ဖြစ်ပါလေဆိုတော့တင်မလားပြည့်ကြည့်လိုက်လေအဲ့ဆိုတော့အဲကိုကိုဒီကိုကောင်းလို့ပြောနေရလေရောကိုယ့်အချင်းစရဲ့ဒီပြုလို့ရောပေါ့နော်ဆိုတော့ကိုယ့် quality ကိုထိန်းထားဖို့တွေပြောစင်တာဟုတ်ကဲ့ဆိုတော့အဲ့လိုဆိုရင်ကျွန်တော်တို့ကဒီကျွန်တော်လည်းအတူတူလုပ်တဲ့ဒီလုပ်ဖို့ခိုင်ဘက်ဒီကြားမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ client နေကြားမှာပဲဖြစ်ဖြစ်ဒါမှမဟုတ်ကိုယ့်ရဲ့အထက်လူကြီးတွေတတိယကြီးကြားထဲမှာပဲဖြစ်ဖြစ်ပေါ့နော်ဟာဒီတယောက်ကတော့လက်ရည်ကောင်းတယ်သူ့ရဲ့လက်ရည်အများနဲ့ consistent ဖြစ်တယ် quality ရှိတယ်ပေါ့နော်ဆိုတော့ကိုယ်လည်းမှတ်မိနေတယ်ကောင်းတဲ့အချက်နဲ့တွဲပြီးမှတ်မိမှာပိုကောင်းတာပေါ့နော်ဆိုတော့ကိုယ့်ရဲ့လက်ရာကောင်းတယ်ထင်းထင်းထားဖို့လိုတယ်ဒါကကျွန်တော်နံပါတ်5လေ့ကျင့်နေပေါ့နော်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တဲ့အချက်ပိုင်းကပြီးသွားပြီဆိုတော့အားလုံးအစားအသောက်ပြန်ပြီးကောက်ရမယ်ဆိုရင်နံပါတ်1လေ့ကျင့်တာပုံမှန်တတ်သမှတ်တဲ့လောက်တတ်တဲ့လေ့ကျင့်ကိုဝေမျှော်ရမှာပေါ့နော်နံပါတ်2ကကြတော့ကျွန်တော်ဝေဖန်ထောက်ပြမှုတွေကိုလက်ခံရမယ်ပြီးတော့2အဖြစ် 2 အဖြစ်သုံးနိုင်ရမယ်ပေါ့နော်နံပါတ်3လေ့ကျင့်ရတော့စက်သမပြက်လေးလာတင်နေဖို့လိုပါတယ်။နောက်ပြီးတော့နံပါတ်4နံပါတ်4လေးချင်ရတော့အခြား creative person တွေနဲ့ network ဖွဲ့ပါ community ကိုပို့ပြီးတော့ chain ချဲ့ပေါ့နော်။ဒါတော့နံပါတ်5အလေးချင်ရကြတော့လက်ရကောင်းပြီ။ဟိုထိမ့်ထိမ့်မှာပုံပုံကောင်းတဲ့ဒီအလုပ်တွေပေါ့နော်။ပို့ပြီးတော့ကောင်းတဲ့ဒီ artwork တွေ design တွေကိုဖန်တီးပါ။ကိုယ့်လက်ရကိုယ့် quality ထိမ့်ထားပါနော်။ဆိုတော့ဒီ5ချက်ကိုသိချလုပ်နိုင်ပြီဆိုရင်ကျွန်တော်တို့က professional creative တယောက်ဖြစ်လာပြီဗျရုပ်တရည်ကြီးဖြစ်သွားတာမျိုးပဲကျွန်တော်တို့အဲ့ဒီအချက်၅ချက်ကိုဘယ်လောက်လုပ်နိုင်လဲပုံမူတည်ပြီးတော့ဟိုက create အဲ့ဒီ past professional creative ရောက်ဖြစ်လာပြီပေါ့နော်ဆိုတော့အားလုံးလေးကျွန်တော်ပြောတာကိုနှစ်သက်သဘောချမှတ်လို့ထင်တယ်တစ်ခုခုရမယ်လို့လည်းကျွန်တော်ထင်တယ်ဆိုတော့ဒီ video ပေါ်ကြလဲဆိုရင် my class channel ကို subscribe လုပ်ဖို့မမေ့နဲ့တော့ဘေးကခေါင်းလောင်းတွေနှိပ်ထားမယ်ဆိုရင်ကျွန်တော် video အစ်တတီတင်တိုင်း up to date အနေနဲ့ကြည့်နေမှာဖြစ်ပါတယ်နောက်ထပ် video မှာလည်းဆုံလေးကြတာပေါ့ဗျ bye bye guys thank you